ခုလိုပူပြင်းတဲ့ရာသီဥတုမှာအေးမြမှုကိုပေးတဲ့ဒီဟုံးရဲ့အဲကူလာဝင်စားမှုမှန်တာကြီးမားပြီးတော့ရွှေရလက်ကူပါတယ်တန့်စင်အေးမြရဲ့လေကိုရရှိပြီးနေရာလည်းမယူဘူးမော်တာကောင်းကောင်းနဲ့အချိန်ပြင်းပြင်းလေကိုရရှိပြီးတော့ဒီဟာစားလည်းတတပါတယ်ဒါကြောင့်အပူရန်အထုမဲ့တင်းတင်းနဲ့ဈေးနှုန်းချရှိခဲ့တဲ့ရေသွေးနဲ့ဒီဟုံးရဝင်ပုံမြင်တော့ကျွန်တော်ဒီရေသူမဇာကားလို့အမှန်တိုင်းဒါကျွန်တော်ကတော့မကြည့်ဘူးအခုလူများတွေပြောတယ်ဗျာကိုရီးယားရေသူမကားလို့တရုတ်ရေသူမကားလို့ဒါတွေအမေရိကရိုက်တဲ့ကားတွေဒါတွေရှိရဲကြည့်ပါလားဆိုကျွန်တော်မကြည့်ဘူးမကြည့်ဥစားဗျာလူများဟာကိုသွားကြည့်လိုက်ရင်အဲ့ဒီဒီမတိစိတ်ကနေအဲ့အဆွဲဖြစ်ပြီးကိုဖန်တီးတဲ့အချိန်ကျတော့ဒါမျိုးတွေသွားပြီးတူသွားနိုင်တယ်အဲ့ဒါကြောင့်ကျွန်တော်မကြည့်ဘူးကျွန်တော်စိတ်ကူးနဲ့ကျွန်တော်ရိုက်မယ်ဒီကားအေးရဝင်ပုံမြင်စားလဲကျွန်တော်ငယ်တုန်းကတော့ဟိုကျွန်တော်မိဘတွေဒီလိုပုံမြင်ပြောခဲ့တာလည်းမရှိဘူးဟိုဒါမဲ့ကျွန်တော်တို့ကာတွန်းကားလေးတွေပေါ့လေကာတွန်းကားလေးတွေငယ်ရကြည့်ရဆိုကာတွန်းကားလေးရေသူမကာတွန်းကားလေးတလောက်ပဲကျွန်တော်ကြည့်ဘူးရဲ့အဲ့ဟိုရုပ်ပြစာအုပ်လေးမှာတွေ့ဘူးရဲ့ဒါပဲဟိုဓာတ်ပုံအခုနောက်ပိုင်း online မှာတွေ့နေရေသူမဟိုတကယ်ရှိလားမရှိလားဒီဟာမျိုးတွေအဲ့ဒါလေးပဲကျွန်တော်ကြည့်ဘူးရဲ့အဲ့တော့ဒီလိုဒီသူမဇလန်ဒီလိုအချစ်ဇလန်ဒါတွေတော့ကျွန်တော်မကြည့်ခဲ့ဘူးအဲ့တော့ဒီထုတ်လုပ်သူပေါ့လေထုတ်လုပ်သူကဒီအိုက်တာရွေးတယ်အိုက်တာရွေးတဲ့အချိန်မှာဘယ်သူနဲ့ဆိုတင်တော်လဲဘယ်သူနဲ့တင်တော်ဒါထုတ်လုပ်သူကနေပြီးတော့ကျွန်တော်ကိုတိုင်မြင်တယ်တိုင်မြင်တဲ့အချိန်မှာကျွန်တော်ကရပါတယ်တင်တော်အကောင်းနဲ့ဆိုရင်လှုပ်လိုက်ဟိုဒီဟာတော့ဒီအိုက်တာရွေးတဲ့အပိုင်းကတော့ကျွန်တော်တိတ်ဝင်မဆွတ်ဖက်ဘူးတကယ်ဟိုဥပမာတကယ်ဟို heavy လောက်ရမယ်ဇက်နဲ့အဝင်မဲ့ဇက်အတိုင်းလုံနိုင်မဲ့လူဆိုရင်တော့ဒါကျွန်တော်လုတ်ခွက်ပေးတာပဲမကူတာဘူးရေမကူတာပြန်ကျွန်တော်ရေကြကြငုံနိုင်တယ်ငုံနိုင်တယ်အဲ့ဒါပဲရှိတယ်ရေမကူတာဆိုတော့ကျွန်တော်အသက်လက်မရှူတတ်ဘူးအသက်မရှူတတ်ဘူးအဲ့တော့အဲ့ဒီပြဿနာရောက်တဲ့လိုက်တော့လည်းမရဘူးရိုက်တဲ့ဆိုကိုကိုတိုင်းကင်မရာကန်ရိုက်ရင်တော့တမျိုးပေါ့လေကင်မရာမန်ရှိနေတဲ့အတွက်ကင်မရာမန်သွားပြန်အဲ့တော့ကျွန်တော်ကိုတိုင်းစဉ်းစားရမယ်ကျွန်တော်ကဒီကင်မရာရိုက်ထားတဲ့ဟာကိုအပေါ်ကျမှဒီဟာကိုပြန်ပြီးတော့ rewind လုပ်ပြီးတော့ပြန်ကြည့်ရမှာဒီကြည့်ရဆိုရင်ဘယ်ဟာလူတဲ့ဟာပြန်ရိုက်တာပဲရှိတယ်ဘို့တော့ကျွန်တော်ကပြောသားပြီသူရေသူမဝစ်စုံနဲ့ဝယ်ထားပြီအဲ့သူရေကူးတဲ့ချင်းနေရရေဒါရေသူမကူးတဲ့ပုံစံရူးလူကူးတဲ့ပုံစံနဲ့မတူဘူးသူကခြေတော့ကိုစုံသွားတာ။စုံသွားတဲ့ဆိုတော့ဒီရေသူမဝစ်စုံနေဆိုရင်သူလေ့ကျင့်ထားတာတွေရှိတယ်။ဒါကြောင့်ကျွန်တော်တို့တကယ်ရေကူးကျွမ်းကျင်တဲ့အိုက်တာတချို့လည်းကျွန်တော်တို့ခေါ်ရမယ်။သူရဲ့အဖော်အနေနဲ့ပေါ့လေရေသူမရဲ့ငွေချင်းတခြားရေသူမလေးအနေနဲ့ပါဖို့အဲ့ဒါတွေပါတယ်။အဲ့ဒါကျွန်တော်တို့ကမ်းခြေသွားတယ်ဆိုရင်ဗျာဟိုအပန်းဖြေကိုသွားတယ်ဟိုရောက်တယ်ဆိုအမိုက်တွေတွေးတယ်ပလတ်စစ်အိတ်တွေဒီရေတံဘူးတွေစပစ်ထားတာဒီတချို့အရက်ပလင်းနေတော့မှဒီမှာပစ်ထားတာပလင်းခွဲကြီးကအောက်မှာတဲသေးနေတာမသိငင်းပြီးခြေောက်တွေကွဲဒါမျိုးတွေလူတွေဒုက္ခပေးတဲ့ဟာတွေနောက်ရေသွားတွေလည်းဒုက္ခပေးဒီပလတ်စစ်တွေဒီရေတံဘူးတွေတချို့ရေသွားခက်ကြီးကြီးကောင်တွေကမြေဝလိုက်တယ်ဘိုက်ထဲရောက်တော့ဘေးဆုံးသူတွေကုန်တယ်တွေတဲ့အခါကျတော့ဒီငါးကိုခွဲလိုက်တော့မှအထဲမှာပလတ်စစ်အိတ်တွေနောက်ဒီရေတံဘူးအခွန်တွေဒါတွေထွက်လာတယ်အဲ့တော့ဒါတွေကမဖြစ်တဲ့မပြည့်တဲ့ဥစားကိုရရည်သွားတွေလည်းစားလဲစားတယ်သူတို့အမြတ်တနိုးထားပြီးတော့ဒီရုပ်လုံးတွေလှုပ်ပြီးတော့ရုပ်ထုရုပ်လုံးတွေလှုပ်ပြီးတော့အလှတွေထားတယ်လှတွေထားပြီးတော့ဒီလိုတေကြကြေကြအောင်ဟိုမတေသင့်မဲ့တေရတဲ့ကိစ္စရဥမာမျိုးပွားတဲ့အချိန်မှာတတ်တာဖြတ်တာတွေမိုင်းခွဲပြီးဖြတ်တာတွေဟိုဘက်ထရီနဲ့ short တိုက်ပြီးတော့ဖြတ်တာတွေဒါတွေကမလှုပ်တင်ဘူးဒါကိုကျွန်တော်အသိပေးခြင်းလားအဲ့ဒီကိစ္စလွန်ခဲ့တဲ့9နှစ်ကျော်လောက်ကြာကျွန်တော်လုပ်ပြီးပြီလေဒီမှာအရာဒီချင်းစားဆိုပြီးကျွန်တော်တော့ဒီမှာပွဲမှာကျွန်တော်ကြပြာရွတ်လိုက်သေးတယ်အဲဒါတွေကကျွန်တော်လုပ်ပြီးပြီလုပ်ပြီးတဲ့အပိုင်းမှာဒါလူကြီးတွေကတိုင်းပြည်အုပ်ချုပ်တဲ့လူကြီးပိုင်းတွေကသူဆက်လုပ်အောင်သူတို့အလုပ်ပဲဒီတစ်ခါကျွန်တော်တို့ပါစရာမလိုအဲလူကြီးတွေလုပ်အောင်လူကြီးတွေလုပ်အောင်ပဲဟာကျွန်တော်တို့ကပြည်သူပြည်သားတွေကိုစားကျွန်တော်တို့အရင်ခောက်ကြတယ်ကျွန်တော်လုပ်ခဲ့ပြီးပြီအဲကျိုးတက်ရမှုကတော့မသိဘူးဒါကဒါတကယ်ကာယကံရှင်တွေပဲတည်မှာဒါကျွန်တော်တို့ကတော့ဘေးကဒီဟာမဖြစ်တဲ့လို့ကျွန်တော်တို့လုတ်ပေးတာဒါကိုကိုလုတ်ခါတဲ့ကိစ္စကိုဒါဘယ်တော့သူကျိုးတက်ရောက်လဲပါဒီဟာလည်းကျွန်တော်တို့စဉ်းလည်းမစဉ်းစားဘူးကိုလုတ်ရှာရှာလုတ်ပေးပြီးအဲ့တော့ကျွန်တော်ကအခုလက်ရှိလုတ်နေရတာဒီရာသီဥတုပူပြင်းတဲ့အချိန်မှာကျန်းမာရေးဝန်ဆောင်ရှောက်မှုတွေဒီတည်ဆုံးမှုတွေဒါတွေကိုကျွန်တော်ကတည်ဆုံးမှုအတုပချတာနဲ့ကျန်းမာရေးဝန်ဆောင်မှုဒီအရေးပေါ်ကိစ္စပတ်စိတ်တင်တာဖတ်စိတ်ဟိုဟာဝန်ဆောင်မှုပါဒီ ambulance ဝင်ဆောင်မှုတွေဒါတွေပဲကျွန်တော်အတိအကဆောင်းပေးပြီးလုပ်နေရတာအခုပညာရေးပိုင်း
နောက်အာဇာတင်တန်းကြီးခရာတိတင်တန်းစီလဲကျွန်တော်တို့ဒီတင်တန်းကျွန်တော်တို့ရဲ့ကျွန်တော်ဆရာပါပဲကျွန်တော်ဆရာကြီးဦးမင်းလင်းတို့အဖွဲ့ကနေပြောဒီမှာခရာတိတင်တန်းဟောလို့တဲ့တော့သူ့ရဲ့ကလေးတွေကချင်ပြည်ရဆိုရင်အခုဆိုရင်ဂျပန်မှာရွှေသုံးစုရလာပြီဒါမျိုးတွေကိုကျွန်တော်ကအဓိကအားပေးနေရတယ်ပြစ်လာလဲအခုရာသီဥတုတွေပူလာတယ်မိုးကြိုးတွေပြစ်တယ်မီးတွေပြက်တယ်ဒါပြောင်းလဲလာပြီပေါ့ဟုတ်တယ်ကျွန်တော်ပြောင်းလဲမှုဆိုတာကျွန်တော်ပြောမယ်ပြောင်းလဲမှုဆိုတာနိုင်ငံတနိုင်ငံမှာဘာတွေတိုးတက်လာလဲဘာတွေဆုပ်ယုပ်မှုများလာလဲဒါကိုသိချင်ကျွန်တော်တို့အပင်မှာလာလိုက်နော်မနေ့ကအတုပဘယ်လောက်ချရလဲဒီနေ့အတုပဘယ်လောက်ချရလဲမနေ့ကကျမ်းမာရေးဝန်ဆောင်ဘယ်လောက်လုပ်ရလဲဒီနေ့ကျမ်းမာရေးဝန်ဆောင်ဘယ်လောက်လုပ်ရလဲပညာရေးကိုဘယ်လောက်လုပ်ရလဲဒီနေ့ပညာရေးပါလားဒါကိုနိုင်ရှင်နိုင်ရင်ဒါပြောင်းလဲလာတိုးတက်လာဆုပ်ယုပ်လာဆိုတာသိတာပဲဟုတ်လားအဲဒါအောင်ကြောင့်ဆင်းလဲမစင်းအောင်ကြောင့်လှုပ်ရှားကြီးအောင်လှုပ်ပေးနေရတယ်